မင်္ဂလာပါကလေးတို့ရေလက်ထရန်ကောင်မီဒီယာ group ကနေဂျိ स स ုးဆိုပါတယ်ဒီတစ်ခါတင်ဆက်ပေးမှာကတော့ပျော်ရှင်စရာမျက်လှည့်ကဘာဆိုတော့အစီအစဉ်လေးပဲဖြစ်ပါတယ်ဒီ season လေးတဲ့အတိုင်းလက်တွေ့လှုပ်ဆောင်ကြည့်မယ်ဆိုရင်တော့ကလေးတို့ရဲ့အုတ်ထင်းသူလူကြီးမိဘတွေကိုခွင့်တော်မှုတော့လုံမယ်เนาะဗီဒီယိုလေးမကြည့်ရှုခဲ့လက်ထရန်ကောင်မီဒီယာ group channel လေးကို subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ် แย่แหอถงกะลีรุติงเกญတွေကိုမေးကြိပါတကယ်လို့သူတို့ဟာလက်ไก่บัวตะคูเด้มาอถงตะทงท้องไหนเยล่ะป้อเอ้เลตตะแฟซีมาดองแผอซ้นซ่าတွေကိုก่ายท้าเยก่ายท้าราโกลงวะไม่หลุดเพท้องยะมาเนาะโลหะเตปิซีတွေကလက်ไก่บัวขัดจี้จี้เยดามาหมออวัสสะตะซ่าเยอสินดิเลตตะแฟเนี่ยလက်ไก่บัวดองซ้นตะคูโก ก้าวไกลทาบานาวป้องดิฐแท้กระอไทလက်โกเหลิงပြီးပိုက်ทาဘာပြီးရေတခြားလက်တစ်ဖက်နဲ့ဉာဏ်ချင်းစိုင်းလက်ကင်ဘဝတောင်စုံကိုလက်ပြန်လှမ်းကောက်ไก่ไล่ဘာအစ်စ်နှစ်ပိုက်ทားတဲ့လက်โกဖြีไล่ဘာไก่ทားတဲ့လက်ကင်ဘဝซ้นတွေကိုမလွတ်စေเนเนาะပြီးတော့လက်ကင်ဘဝတောင်စုံတွေကိုก่ายပြီးซွဲဆั่นไล่ဘာအဲ့ဒီခါမှာလက်ကင်ဘဝဟာ သို့ပါတာသူအထုံးတထုံးထုံးမိရတာဖြစ်သွားလိမ့်မယ်။နောက်ထပ်လည်းပြောရွှင်စရာမျက်လှည့်ကဘာအစီအစဉ်လေးတွေတင်ဆက်ပေးဦးမှာမို့လေတဲရန်ကူးမီဒီယာ group channel လေးကို subscribe လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်။